မင်္ဂလာပါခင်ဗျာပရလောကဝိတုဇာတ်လမ်းတွေကိုတင်ဆက်ပေးရမချေကြာရတော့လာပါပြီဒီညတင်ဆက်ပေးမယ့်ဇာတ်လမ်းတွေကတော့စာရေးသူတွက်ခေါင်ရဲ့စက်ကုံးအင်ကြီးဆိုတဲ့ပရလောကဇာတ်လမ်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်အဝေးပြင်းရံကိုမန္တလေးလမ်းမကြီးပေါ်မှာကျွန်တော်တို့ဆင်းနေလိုက်ပါလာတဲ့ကားလေးကအရှင်တရေနဲ့ပြေးလာနေပါတယ်။ကားပေါ်မှာတော့ကျွန်တော်ပါဝင်ကိုစိုးလွန်နေရာစာတန့်စင်အေးနဲ့မိန်ကလေးတွေဖြစ်တဲ့မေသူနန်းခမ်းဖြုန်နဲ့ရွှေဖူးမေတို့ဖြစ်ပါတယ်။ကျွန်တော်ဖွဲ့ကအွန်လိုင်းတစ်ခုမှာပရလောကအကြောင်းတွေရေးသားနေရတာကနေစုံစည်းကြတဲ့တငယ်ချင်းတွေဖြစ်ပြီးတော့ဒါကြောင့်လဲဆွေမျိုးသားချင်းကြီးကိုမောင်နှမတွေလိုတန်ရုံစင်ကြီးမားကြသူတွေလည်းဖြစ်ပါတယ်။အဝေးပြေးလမ်းမကြီးညဦးပိုင်းမှာအသွားလာကားသိမ့်မရှိလာဘူးညနေလာမှာဖြည်းဖြည်းကားသွားလာကျေသွားခြင်းဖြစ်ပါတယ်အဲ့လိုဖြစ်ကြတော့ကျွန်တော်တို့မောင်းလာတဲ့ကားလေးကလူပြက်ကားပြက်တဲ့နေရာကိုရောက်ရှိလာတယ်အဲ့ဒီနေရာမှာခီးတဲ့တင်ဟိုင်ဝေးကားကြီးတစ်စီးကိုကျွန်တော်တို့ကားကတဖြည်းဖြည်းနဲ့မှီလာတယ်ပထမတော့ကိုစိုးလွန်လင်ကအဲ့ဒီကားကြီးရဲ့နောက်ကနေမှီလိုက်နေရကနေဒီကားကြီးကလည်းကွာနေလိုက်တာကြော်မောင်းလိုက်တာပဲကောင်းမယ်လို့ပြောပြောဆိုဆိုနဲ့ကြော်တက်လိုက်ပါတယ်အဲ့လိုကြော်တက်လိုက်တာနဲ့ကားကြီးနဲ့ဘေးချင်းရှင်နေတာရောက်သွားတဲ့ခါအားလုံးရဲ့ကြီးကအဲ့ဒီကားကြီးစီကိုရောက်သွားကြတယ်အဲ့ခါမှာတော့အားလုံးထိတ်လန့်ပြီးတော့သွေးပြတ်တက်မတက်ဖြစ်သွားပါတယ်ဘာကြောင့်လဲဆိုတော့ကားကြီးကမောင်းနေနေပေမဲ့လူတဦးတယောက်မှကားပေါ်မှာမရှိဘူးကားကြီးရဲ့အလက်တက်တက်မှာမိန်ပြပြမီလုံးလေးတလုံးသာတွေ့ရတယ်အမလေးမြတ်စွာဘုရားလူလေးတရားမမပါပဲနဲ့မောင်းနေတယ်နန်းခတ်ပြူကမှတ်ချက်ပြုတ်လိုက်ပါတယ်ကိုစိုးလွန်လင်ကအဲ့ဒီကားကြီးကိုအရှိန်နှုံးတင်ပြီးတော့အမြန်ကြော်ဖြတ်တယ်အဲ့ဒီကားကြီးကအနောက်ခလလန်းမှာကြံငယ်ရင်နဲ့မျက်စိအောက်မှာပဲပျောက်ကွယ်သွားတယ်ကြောက်စရာကောင်းလိုက်တာဒါတရေတွေစီးတဲ့ကားမှန်ဖြစ်နေမလားမေသူနဲ့နန်းခတ်ပြူကမှတ်ချက်ပြုတ်လိုက်တိုင်းတရေချောက်တဲ့ကားကြီးတကယ်လည်းဖြစ်ပါတယ်ထကောင်မင်းအဲ့ဒီကားကြီးကိုဘလို့ထင်လဲဘလို့မှမထင်ဘူးကိုစိုးဒီနေရာကလူပြက်ကပြက်တဲ့အချိန်မဲတရက်အများနဲ့ခြောက်နေတဲ့နေရာဒီခီးကိုသွားဖို့နေတဲ့ကျွန်တော်ကရှင်းပြလိုက်တာကြောင့်အားလုံးတက်လန်သွေးပြက်မတက်ဖြစ်သွားတယ်ကျွန်တော်ကိုယ်တိုင်ဒီနေရာကနေတခါကြုံမှုတယ်ကျွန်တော်မိဘတွေနဲ့မန္တလေးကိုဖျားဖို့ထွက်ခဲ့ခြင်းဖြစ်ပြီးတော့အဲ့ဒီချိန်ကတွေ့ရတဲ့ကားကြီးတိုင်းပဲဖြစ်ပါတယ်ဒီတုန်းကခီးတဲ့တွေပါတယ်ဒါပေမဲ့အနားကိုရောက်တော့မှမရှိတော့ဘဲနဲ့ကားကြီးကနောက်ကိုပြန်မောင်းနေတာတွေ့ရတယ်။ကိုစိုးကိုကျွန်တော်ကရှင်းပြလိုက်ပါတယ်။ဒီအကြောင်းလေးကိုကြားဖို့ပဲမယ်။ကိုရဲကြောင့်မှရုံရတယ်။စားဆောင်နေတယ်။နာမည်ကြီးပဲမကြခဏနဲ့ဖတ်ဖူးတယ်။အားလုံးကလည်းဝင်ပြီးတော့ထောက်ခံလိုက်ပါတယ်။ငါတော့ကားဆက်မောင်းဖို့အတွက်အင်အားမရှိတော့ဘူး။ဟာကိုစိုးလုံးနေ။ကိုစိုးရဲ့တန်ကတုံနေပါလား။ဒါဆိုကိုစိုးကားကိုလမ်းပေးမှာခဏတော့ခြားရလိုက်ပါလားယာစာကဝင်ပြောလိုက်တယ်ယာစာစကားမဆုံးခင်မှာပဲကားရှင်ကိုဖိဖိချော့ချပြီးတော့လမ်းပေးကိုခြားပောင်းလိုက်ပါတယ်ကားကဗရိတ်မမီတော့ကိုစိုးမျက်နှာပြူသွားပြီးတော့ခေါင်းနှပန်းကြီးကဟောပြောလိုက်ပါတယ်ဟာကားဗရိတ်ပေါက်သွားပြီကားဗရိတ်မမီတော့ဘူးအားလုံးထိတ်လန့်ချော့ချသွားတယ်ကြောက်လန့်တကြနဲ့ဝဟိကြတယ်ကားရက်မရရင်ဘယ်လိုလုပ်မလဲငါရမ်းကြောက်တယ်ဆိုတာနေတော့တည်ရနော်နန်းခတ်ပြူကထိတ်လန့်စွာနဲ့ပြောဆိုပါတယ်အားလုံးပဲစိတ်ငြိမ်ထားကြပါအရှင်ကတဖြည်းဖြည်းရော့ပြီးတော့ကားကိုရိုက်ရင်ရမှာပါကဲကိုစိုးစိတ်ကိုတည်ငြိမ်ထားပြီးတော့ကားအရှင်ကိုတဖြည်းဖြည်းချင်းချော့ချလိုက်ပါကဲငါတို့ဘယ်လိုလုပ်ကြမလဲကားကလည်းဗရိတ်ပေါက်သွားပြီဆိုတော့အားလုံးကားပေါ်ကနေဆင်းလိုက်ကြတယ်ကားရဲ့တနေအောင်ရောက်ရှိတော့ဘေးပြူဝရကိုလမ်းပြီးတော့ကက်ခတ်တယ်ဟာဟိုမှာအိမ်တလုံးမလားခက်လန်းလန်းမှာမိုင်းအိုးအိုးချန်ကြီးတခုတည်းကရှေးအောင်အိမ်ကြီးတလုံးကိုကန်ကောင်းဆောင်နဲ့တွေ့လိုက်ပါတယ်အားလုံးမီးအောင်မိန်ပြပြအောင်မှာ
ဒီလိုမှကြီးရှိနေတဲ့အိမ်ဟိုကြီးစီကိုကြည့်လိုက်ကြတယ်အမမထင်ကြည့်တော့အဲ့ဒီညီကမကောင်းဆိုးရွားတကောင်ငိုတော့ထန်ခဲ့လားခင်မရတယ်အဲ့ညီကလည်းကြောက်စရာကောင်းလိုက်တာလို့တင်ကျင်တညွတ်တဲ့ထောက်ခံလိုက်ပါတယ်ဘာပဲဖြစ်ဖြစ်ဒီညတော်တော်အကူညီတောင်းကြည့်ရမှာပဲညာသားကခြံကြီးရဲ့တွင်ကိုချောင်းကြည့်ကဲခတ်လိုက်နေပြောလာခြင်းဖြစ်ပါတယ်အဲ့နောက်ဖုံးမိလင်းရံကိုဖိပြီးတော့ခြံတကားကိုကြည့်လိုက်ရလိုခေါ်ဘဲကိုတွေးလိုက်ရတာကြောင့်နှိမ့်လိုက်တယ်အဲ့အချိန်မှာပဲအင်ကြီးရှိကနေမီးအောင်ဖျက်ကနေအခုထိုးလိုက်နေဘာဖြစ်လို့လဲကွယ်ဘာများကူညီပေးရမလဲဖိုးကြီးတယောက်ထွက်လာနေမိတယ်ဟုတ်ကဲ့ပါကျွန်တော်တို့ကခီးသွားတယ်ပါကပရိပောက်ပြီးတော့အခက်အခဲဖြစ်နေလို့အကူညီဝင်တောင်းတာပါဩခလေးတို့ကဒုက္ခရောက်လာကြတာကိုကဲကဲကဲအခက်ခဲရှိပြီးတော့ဒုက္ခရောက်နေတဲ့လူတွေကိုကူညီကောင်းပါတယ်ခလေးတို့အထက်ကိုဝင်ကြကွယ်အိမ်ထဲကိုရောက်မှဘာလို့လဲဆိုတာကူညီပေးမယ်ဟင်ဟာအလိုလေးဗျာအံ့ဩစရာပါလားအိမ်ထဲမှာရှိတဲ့ပစ္စည်းသုံးဆောင်တွေအလုံးကရှေ့ခေတ်ဆန်လုံးပြီးတော့အင်မတန်မှတန်ဖိုးကြီးပါတယ်ပစ္စည်းတွေကိုတွေ့လိုက်ရတယ်ဒါနဲ့အဘကဒီအိမ်မှာတယောက်တည်းနေတာလားမေသူကသိချင်စိမ့်နဲ့မြုပ်သိမ့်မနေပဲမိမျက်နှာချင်းဖြစ်ပါတယ်မဟုတ်ပါဘူးကွယ်အဘကဒီအိမ်ကြီးရဲ့လူယုံချမ်းဆောင်ကြီးပါမကြခင်မှာအင်ရှင်တွေနဲ့တွေ့ရပါလိမ့်မယ်ကဲကဲကဲခလေးတို့ပြင်ပန်းလာကြတယ်ထင်တယ်ခဏအမောပြေးလိုက်အောင်စားစရာတောက်စရာတွေစီစဉ်ပေးမယ်အဲ့လိုပြောပြီးတော့နေရာကနေထွက်သွားတယ်ဒီအိမ်ကြီးကလုံးဝမယုံနိုင်စရာပဲနော်အေးဟာငါတို့ရှေးဟောင်းနတ်တော်ကြီးတဲကိုရောက်နေတယ်လို့ခံစားရတယ်။နန်းခတ်ဖြူနဲ့ရွှေဖူးမေကအတိုင်ဖောင်းကြီးစွာနဲ့ထုတ်ဖို့ပြောကြတယ်။အဲ့နောက်အဖိုးကြီးရောက်လာပြီးတော့စားစရာတွေကိုစပွဲပေါ်တင်လိုက်တယ်။ကဲခလေးတို့ဒီတိတိတွေပဲအဆင်ပြေတယ်လို့စားတော့ညပါ။ခလေးတို့အိဆက်နိုင်ဖို့တော့ပြင်ဆင်လိုက်ဦးမယ်။ပြောဆိုပြီးတော့ပြန်ထွက်သွားပြန်တယ်။အဲ့နောက်မှာတော့အရန်ကိုစားလောင်နေတဲ့ကျွန်တော်တို့ကတိုင်မမနေပဲနဲ့စပွဲပေါ်ကမိမိနှစ်သက်ရာတဲ့တဲ့ဦးတွေကိုယူစားကြတယ်အဖွဲလိုက်စားကောင်းကောင်းနဲ့စားလိုက်ကြတာဘာမှမကြံတော့ဘူးတဲ့သေးတွေကလက်ဆက်တော့အရန်စားကောင်းတာပဲနော်အိမ်တော်ငါလည်းစားကောင်းကောင်းနဲ့စားလိုက်တာဘိုက်ကိုတင်းတော့တာပဲကိုစိုးလို့နေကမေသူနဲ့နှစ်ယောက်ပြောနေကြတယ်ကဲခလေးတို့အချိန်ကလည်းညင်းနေနေပြီခလေးတို့အနာယူအိပ်ဆက်ဖို့အတွက်အခန်းတွေလိုက်ပြပေးမယ်အဖိုးကြီးနဲ့တူအားလုံးလိုက်ပါခဲ့ကြတယ်အခန်းကိုနှစ်ယောက်ခံစီစဉ်ပေးထားတယ်။ကျွန်တော်တို့ဖွဲ့ပဲပြင်ပထားတဲ့ထောင်ချက်ဟမ်းမဆောင်နိုင်မင်းနဲ့စီစဉ်ပေးထားတဲ့ခန်းတွေမှာကိုစီအိပ်ဆက်ကြပါရယ်။မနေ့မိုးလေးနေ့ကဆိုးရှားတဲ့လေယောင်ကြောင့်ကျွန်တော်တို့ဖွဲ့လုံးလန်လို့လာတဲ့ချိန်မှာတယောက်မျက်နှာတယောက်ကြည့်ပြီးတော့အံ့ဩနေကြတယ်။လုံးဝမဖြစ်နိုင်ဘူး။ကျွန်တော်တို့ညကအိပ်ဆက်ခဲ့တာရှေးဟောင်းအညီအတွင်းမှာတော့ခံထားတဲ့အခန်းတွေဖြစ်တယ်။အခုအိပ်ဆက်ပြီးနိုးလာတော့နေရာတွေကရေမောင်းကြီးတစ်ခုပဲမှရှိတဲ့ချုံပုတ်တွေပေါ်မှာဖြစ်နေပါလေ။ဘင်းဒါဘယ်လိုဖြစ်တာလဲ။ညကငါတို့ကအဲ့ရကြီးတဲကလက်လက်ပပအိတ်ခဲတာ။အခုဘယ်လိုဖြစ်ပြီးတော့ချုံပုတ်ထဲကိုရောက်နေတာလဲ။နန်းခတ်ပြူကအံဝေါ်စွာနဲ့ဆိုပါတယ်။ငါတို့ညကတကယ်အိတ်ခဲတာလေ။အစားအသောက်တွေကလည်းအများကြီးစားခဲ့တာ။အခုလိုဖြစ်နေတာထူးဆန်းလိုက်တာ။ကျွန်တော်ကလည်းမနေနိုင်တော့ဝင်ပြီးတော့ထောက်ခံလိုက်ပါတယ်။အားလုံးအိမ်မက်တွေလို့ဖြစ်ကြတယ်သူတို့ညကတွေ့ကြတဲ့အင်ကြီးလည်းမရှိတော့ဘူးခြံကြကြီးလည်းမတွေ့တော့ဘူးဟိုင်ဝေးလမ်းမကြီးနဲ့ခပ်ဝဲဝေးကိုင်းမီတကူတဲကိုရောက်ရှိနေခြင်းဖြစ်ပါတယ်ငါတို့တွေမျက်စိမောက်ခင်ရပြီးတော့ညကငါတို့တွေ့ကြတာအစ်စ်မှလုံးဝမဟုတ်ဘူးကိုစိုးလင်ရဲ့စကားကြောင့်ဒါဆိုညကတွေ့ကြတာဘာတွေလဲကိုစိုးဘာဖြစ်ရမလဲကွာလှေစားပြီးတော့အမျိုးမျိုးဖန်ဆင်းတဲ့ကြက်တွေပဲပေါ့ကွာဘာကြက်တွေဟုတ်လားဒါဆိုရင်ငါတို့အခုရောက်နေတာကကြက်ကုံမဟုတ်လားကိုစိုးဟုတ်တယ်တို့ကောင်ကြက်ကုံဆိုတာအမှန်ပဲကွာဟာဟင်ဟုတ်ကဲတော့ဗျာမြစ်စွာဗျာအားလုံးတိတိလန့်အောင်ပြီးတော့အဲ့နေရာကနေညကကားထားခဲ့တဲ့နေရာကိုသူ့ထက်ကအလူရက်ပဲပြေးထွက်လာခဲ့ပါတယ်အချိန်ကအတော်မှောင်နေပြီဖြစ်တာကြောင့်ဟဲ့နွားဒီနွားနဲ့ကျိန်မောင်းကနေကိုဖိုးကနေမွေးနေတော့နှစ်ယောက်သားလေတစိနဲ့လုံးရှုံနေကြတယ်ကိုဖိုးကကအသက်30ခန့်ရှိပြီးတော့တဲ့ပြီရွာကရွာလူကြီးဘာမြတဲ့ဦးရွာသားဖြစ်ပြီးတော့ရွာကရတာကောင်အဲ့နောက်ပျော့ပျော့နေတဲ့သူလည်းဖြစ်ပါတယ်
မွေးနေ့ကတော့ဗားမရဲ့ညီမကနေမွေးဖွားပြီးအခုသူ့ရဲ့တက်က28နှစ်ခန့်ရှိပြီးတော့ကိုဖိုကနဲ့ညီကိုဝမ်းခွဲ့တော်တယ်။ညီကိုဝမ်းခွဲ့ဆိုပေမဲ့ငယ်စဉ်ကတည်းကကိုဖိုကနဲ့မွေးနေ့တော့ကအတူတကွကြီးပင်ကြတယ်။ဒါကြောင့်တက်ငယ်ချင်းတွေလိုအတူသွားတူစားပြီးတော့နေလာကြကြတယ်။သူတို့ကမိသားစုမယိုးဖလာတော်တလေလေယာချမ်းမီကိုဓမ္မဥချအတူတကွလောက်ကန်ကြပါလေ။အခုသူတို့ရဲ့တဲဖြူရွာကိုပြန်ရောက်ချင်တဲ့စိတ်ကစောင်းနေတယ်။ဒီနေ့မျိုးကနေကုံစိမ့်ပွဲရုံကိုခြံထွက်တိနှံတွေဖြစ်တဲ့ဘူးဖယုံတခွာဆရာတွေကိုပို့ပြီးလို့အပြန်ရွာကမှားလိုက်တဲ့ပစ္စည်းတွေအဝယ်တွေများနေလို့ပြန်ချိန်နောက်ကျခြင်းဖြစ်ပါတယ်။လူတွေကလည်းနွမ်းနွားတွေကလည်းပန်းနေကြပြီးဝမ်ပိုက်ကလည်းတကွကွနဲ့အတန်ပေးနေပြီးမျိုးကအပြန်အရင်နေ့နေ့စီတောက်ထားကြတာကြောင့်လူတွေကလည်းရီဝဝေးကိုဖိုးခါတယောက်လှဲမောင်းနေတယ်မွနီလက်ကြံကြံသေးလားကွာရှင်းရမယ်အဲ့လိုပြောလိုက်ရင်လည်းတက်ညီလက်ညီညီကိုနှစ်ယောက်ကမွနီကလဲပေါ်မှာတင်းချိတ်ထားတဲ့အိတ်ကလေးကိုယူပြီးတော့တပတ်တလဲစီငုံပြီးခီးကိုဆက်ခဲ့တယ်ကိုဖိုးကရွာကိုဒီတိုင်းဆိုရင်တော့ငါတို့နှစ်ယောက်17နှစ်လောက်မှပဲရောက်မှာလို့ပြောပြီးတော့ညီလိုက်တယ်အဲ့တော့ကွာမွနီလမ်းကရွာတရားမှာတို့ခဏနားပြီးတော့ဆန်နေဆိုင်မှာဝင်ပြီးစားစရာတောက်စရာတွေဝယ်ရင်ကောင်းမသိလားကိုဖိုးကပြောတာကိုမွေးနေကလည်းအပြေဝါထောက်ခံနေသဘောတူတယ်ဒီလိုနဲ့ပဲတရွေ့ရွေ့လာခဲ့ရာဆိုင်းတဲ့ပုံစံတွေတည့်တည့်ကြားရတယ်ဆိုလို့သူတို့တွေစိတ်ထဲမှာပျော်တယ်လို့ဖြစ်သွားတယ်မွေးနေကကိုကြည့်ဖိုးကဆိုင်းတဲ့ကြားရတယ်မဟုတ်လားကိုဖိုးကဟုတ်တယ်ကွာငါလည်းကြားတယ်ဒါပေမဲ့အခုရက်ထဲမှာပွဲလန်းသဘင်ရှိတယ်လို့မကြောက်မိပါလားအဲ့ဒီကမွန်းနီကကျွန်တော်တို့က channel ပဲဆင်းနေတာသတိမထားမိတာနေမှာပါဗျအဲ့လိုပြောနေတော့မှပဲစိုင်းတန်ကပို့ပို့ပြီးတော့ကြေလောင်လာတယ်မောပန်းနေတဲ့သူတို့နှစ်ယောက်လန်းဆန်းလာပါတယ်နှစ်ယောက်သားတိုင်မင်မထားပဲနဲ့လှဲဦးကိုစိုင်းတန်ကြားဘက်ကိုဦးလှည့်လိုက်တယ်စိုင်းတန်ကနေလာလေလူတွေကလည်းပြောလာလေခတ်တာကနွားတွေကတော့တွန်းဆုံတွန်းဆုံဖြစ်နေတယ်ကိုဖိုးကဟဲ့ဟဲ့နွားโอ้ดีนะกว่าเจ้มองมีเสร็จสุบิรแล้วแท้ก็ตรงเนี่ยต้นโทย้ายหน่ะเด้มาจากแกมาเว้ยนี้ทีนึงเล่นนี่เด้ป่วยซีดันเนี่ยป่วยซะสินโกหล่ําเมียอะไรถ้าจังประสัดอภิษาเนี่ยเว้ยดูดิรอกอดาเว้ยกว่าไอ้หลุเปียวบิรออเจแน่จีจีแน่เนี่ยยาเด้นัวนี่โกเล่นหน้ามาหล่ําบิรป่วยซีดันโกตรุฤวนเกจาบาเด้ป่วยซีดันมาซ้าเสียอสงตุยยาเด้ตรุยောက်นี่เจ๋စံမင်းသားကလည်းစင်မြင့်မှာကားနေပြီ။ဘိုက်ကစားတာကြောင့်နှစ်ဦးသားအတုံးနဲ့အကျော်ဆိုင်အရင်ဝင်ပြီးတော့မှစားတယ်။အတုံးဆိုင်ကလူတွေကသူတို့ကိုဘာမှမပြောဘူး။ကိုဖိုးကကတော့တေချာကြည့်မိတဲ့အခါအဲ့လူတွေကထူးဆန်းနေတယ်။နှစ်ရက်တွေကတုံနေတယ်။မျက်လုံးတွေကမီးအောင်အောင်မှာနီးနေတာကိုသတိထားမိတယ်။အဲ့ကဖိုးကကမွနီဒီလူတွေကိုကြည့်ရတာငါစိတ်ထဲမှာတမျိုးဖြစ်နေတယ်အဲ့ဒါမင်းရောတတိထားမိရဲ့လားအဲ့လိုမျိုးတော့မွန်းနီကလည်းတတိထားမိကြအောင်ခေါင်းချင်းပြတယ်ဒါပေမဲ့သူတို့မှလည်းအတုတ်တွေရောက်လာတော့စားကြည့်တယ်ဆိုရင်ပဲအရသာကအတော့ကိုထူတာတွေ့ရတယ်ပိုက်စားနေတာကြောင့်ခုနတွေ့တွေပျောက်ပြီးခေါင်းကိုမဖော်ရန်စားကြတယ်တယောက်ကိုသုံးပွဲလောက်ဖြစ်သွားပါတယ်ပိုက်ပြည့်တယ်ဆိုရင်ပဲပွဲငန့်နေတဲ့နှစ်ယောက်သားပွဲကရဆက်စင်ရှိကိုတိုးပွေးပြီးတော့ပွဲကိုတေချာထမ်းကြည့်တယ်ဆိုင်မင်းသားရဲ့အတန်ဟန်တွေရဲ့မင်းမီးရဲ့အငိုလွန်းနေတယ်မှာပြောတော့ပါလေ။အော်ပရာပြဿပိုင်မှာတင်းကျိုင်းဆောင်မဖဲဝါဇလံမလို့အတော်ကိုစီးမြောင်းနေကြတယ်။မဖဲဝါလူသေးခေါင်းကိုထားလိုက်တဲ့အခါရောက်တော့မထက်ပဲမနဲ့အခေါင်းကပြုတ်ကျသွားရာခေါင်းအတွင်းကကလေးလောင်လေးပကြလာတယ်။သူတို့စိတ်ထဲမှာပြဿကတရံလို့တရုတ်တူတယ်လို့ချီကျုံနေမိကြတယ်။ရွာကိုရောက်ရင်တော့ရွာကကလာသားတွေကိုပြန်ပြောပြရမယ်လို့စိတ်ထဲမှာတိတ်မှတ်ထားလိုက်ပါတယ်။ပြားစက်ကိုကြည့်ရင်လည်းမထက်မှတ်ပဲစိတ်ဝင်တစားစီမြောက်ပြီးတော့ပတ်ဝန်းကျင်နဲ့ကဘာကိုသူတို့တွေအဆက်အသွယ်ပြတ်သွားတယ်။မနက်လင်းကနေတော့လူတွေကလည်းပန်းအေးကြီးကလည်းပြတ်ဆိုတော့မျိုးလုံးတွေကမပွင့်ကျင်တော့ဘူး။ဒါနဲ့ကိုဖိုးခါကမွန်းနီငါတို့အတော့ကိုအိတ်ချင်နေပြီကွာ။မွန်းနီကလည်းအိတ်ချင်နေပြီဖြစ်ကြောင်းပြန်ပြောတာကြောင့်နှစ်ဦးသားသူတို့လျှောက်ကိုဝင်ပြီးတော့အိတ်လိုက်ကြတယ်။သူတို့ပွဲနာမှာတတိထားမိတာကအတော်ချမ်းသာတဲ့ရွာပဲ။အဲ့လိုလဲဆိုတော့အိမ်ကြီးအိမ်ကောင်းတွေမြင်နေရလို့သ
တို့စိတ်ထဲမှာထင်မှန်လိုက်တယ်။အတွေ့အကြုံမဆုံးသေးခင်ခေါင်းချလိုက်တဲ့ဆိုရင်ပဲသူတို့တွေအားလုံးအိမ်မောကျသွားပါတယ်။ကိုကြီးဖို့ကကိုကြီးဖို့ကခေါ်လဲခေါ်လှုပ်လဲလှုပ်လို့ဖို့ကတယောက်အဲ့ချိန်မို့သူနဲ့အဲ့ရထားလိုက်တယ်။အဲ့ချိန်မှာဖို့ကတယောက်မျက်လုံးပြူသွားတယ်။ဘာဖြစ်လို့လဲဆိုတော့သူတို့အခုရောက်နေတဲ့နေရာကတုတ်တန်းလူတွေတွေတင်းကြိုင်းနေမှာယားထားထားတဲ့တုတ်တန်းပတ်ချလဲမှာမြေပုံတွေခြုံတွေနဲ့ထိတ်လန့်ပြီးတော့မွန့်နေငါတို့တွေဘယ်ရောက်နေတာလဲမွန့်နေကကျွန်တော်လည်းမသိဘူးကိုကြီးချက်ချင်းမတင်းကြိုင်းလေးကနေတုတ်တုတ်ထွက်ပြီးတော့နွားလေးပြင်ပြီးရွာကိုအပြင်းနှင်းခဲ့တယ်ရွာကိုရောက်တော့ကိုဖိုးခါရဲ့ဖေဘာကြီးများကအန်တကြီးကြီးနဲ့သူတို့ကိုတွေ့တယ်ဆိုရင်ပဲအပေတေကောင်တွေညကအိမ်တွေကစိတ်ပူပြီးနေကြတာမင်းတို့ဖေကိုများအလေးလိုက်နေလေကိုဖိုးကနဲ့မွန်နီတို့လည်းမျက်နှာကလေးနဲ့တွေ့ကြုံသူများကိုပြောပြတယ်ကိုဖိုးကရဲ့ဖေဗာကြီးများကတော့အေးဧတာမင်းတို့ကကြက်တူရဲ့ရွာကိုရောက်ခဲ့ကြတာပြုံးရွှင်စွာနဲ့ပြောလိုက်ပါတယ်ကိုဖိုးကနဲ့မွန်နီတို့ကတော့အံ့ဩစွာနဲ့ပဲငါတို့တွေဘာမှမဖြစ်ခဲ့တာတော့ပါသေးတယ်ကံကောင်းတယ်လို့တွေ့ပြီးတော့တက်ပြင်းကိုစီချလိုက်ပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပြီးခဲ့တဲ့ပရာလောကဆန္ဒလေးပြီးဆုံးပါပြီနားထောင်သမီးဆွေများလည်းကိုစိတ်နှပြကျမ်းမှာကျမ်းသာတော်မူကြပါစေခင်ဗျာ